Visa စုဆောင်းနေရ Dragon Ball ကနောက်ထပ်သုံးလုံးမဲ့လိုပါတော့တယ်။ဇာဘုံက Vegeta နောက်လိုက်လာတဲ့ Kiwi ဟာဆင်းသက်ပြီဖြစ်ကြောင်းသတင်းပို့လာတာပါ။ပြီးတော့ခုနကထွက်လာတဲ့ဆွမ်းအန်းတစ်ခုကလည်းလုံးဝပျောက်ွယ်လူနီးနီးပါ။ရထားရဲ့နေရာတွေကိုရှာဖွေနေတာမလို့သိမကြခင်ဘသူတွေလည်းသိရတော့မှာပါလို့ဇာဘုံကထပ်ပြောလာပါတယ်။ Visa ကအခု Vegeta ကိုရှင်းပြရတော့မှာလို့ပြောနေပေမဲ့ဇာဘုံကအခု Kiwi ဟာ Vegeta ကိုရှင်းမွသွားနေပြီဖြစ်ကြောင်းအချင်းချင်းမုန်းတီးနေကြပြီးဆွမ်းအန်းကအတူတူလောက်ပဲဘာပဲဖြစ်ဖြစ် Vegeta အနာတရားမဖြစ်ပဲမထွက်သွားနိုင်ပါဘူးလို့ပြောနေခဲ့တာပါ Kiwi ကတော့ Vegeta ထွက်မပြေးနဲ့တော့ဆိုပြီး Scouter နဲ့လိုက်ရှာနေပါပြီ Freezer ကအမိတ်ပေးထားတာကြောင့်စိတ်ရလွလွလပ်လပ်နဲ့ကိုသူ့အနေနဲ့တပ်ပိုင်ခွင့်ရှိနေခဲ့တာပါသူတို့နှစ်ယောက်က Scouter ကနေဆက်သွယ်စကားပြောနေကြတာဖြစ်ပါတယ် Vegeta ကလည်းရည်ချင်အောင်လုံးမနေနဲ့ Kiwi မင်းကငါ့ကိုတတ်နိုင်မှာလေလားလို့တုတ်ပြန်ခဲ့တယ် Kiwi လာမှာကို Vegeta ကလည်းအသင်းဆောင်နေတဲ့သဘောပဲKiwi ကမင်းယူသွားပြီလား Scouter ကနေကြည့်လိုက်အောင်ငါ့ရဲ့တိုက်ပွဲဝင်ဆွမ်းအန်းကမင်းထက်အများကြီးတာတာလို့ပြောတော့ Vegeta ကရှီပဲရှီနေခဲ့ပါတယ်ဘူမာကတော့ Dragon Ball တွေကိုနင်တို့စီပဲအပ်လိုက်တော့မယ်ဒါဆိုငါကဘာစီပြန်တော့မှာမလို့စူးစမ်းကြတော့လို့ပြောပြီးရှင်မော်တက်မယ်အလို့ Queen ကလည်းသူတို့လည်းကဘာစီပြန်ရင်ကောင်းမယ်တော့လို့ကိုဟန်ကိုပြောလာခဲ့တာကြည့်လေရန်သူကလည်းနောက်တစ်ယောက်ထက်ရှိနေတာထင်တယ်ငါကတော့အဆင်ပြေပါတယ်ကိုဟန်တခုခုဖြစ်သွားရင်မကောင်းဘူးလေလို့ Queen ကပြောခဲ့ပေမဲ့ဒီလိုလုပ်လိုက်ရင် Dragon Ball တွေကိုသူတို့ရသွားမှာပေါ့လို့ကိုဟန်ကပြန်ပြောလာခဲ့တာပါအခုတစ်ခါတော့သူတို့ကို Dragon Ball တွေပေးသုံးထားပြီးနောက်တစ်ခါသူတို့စီကပြန်ယူပြီးသုံးတဲ့နီလန်ဟာဖြစ်တန်ကောင်းပေမဲ့ဟိုတစ်ခါကလို့ Piccolo ကရှန်လောင်းကိုတက်လိုက်တဲ့အခါမျိုးမှာဆိုရင်တော့မဖြစ်နိုင်တော့ပါဘူးအဲ့ဒီအချိန်မှာပဲကြီးမားတဲ့ဆွမ်းတစ်ခုကဒီနားလာနေရလို့ကိုဟန်ကထော်ရတာဆိုင်ရန်နေလားဆိုပြီးဘူမာကကြောက်နေတာပေါ့ Queen ကတော့ဆိုင်ရန်မဟုတ်ဘူးဒီကီကတော့ပို့ပြီးအားနေတယ်လို့ပြန်ပြောလာတာသူတို့ကိုလိုက်ရှာနေတာ Freezer ရဲ့စစ်တဲ့တော့နှစ်ယောက်ပဲသူတို့ကတော့ဒါဟာ Namekian ဂျူသားတွေပဲဖြစ်မယ်လို့ယူဆထားခဲ့တယ်။ကီကနဲနေရကြောင့် Queen တို့ကလည်း Namekian ဂျူသားတွေလို့ပဲထင်နေခဲ့ကြတာ။နောက်ဆုံးတော့နှစ်ဖွဲ့ကတွေ့သွားကြပြီ Namekian နေမဟုတ်ဘူးဆိုတော့နှစ်ဖက်လုံးကအံ့ဩသွားကြပါတယ်။စစ်တဲ့တော်တွေဘက်ကတော့ကိစ္စမရှိပဲသူတို့အနေနဲ့ဒီဂျူဘောကသူတွေအကုန်လုံးကိုတတ်ပစ်ဖို့အမေ့ရထားတာကြောင့်တတ်ပစ်မဲ့လမ်းကိုပဲရွေးချယ်မယ်သူတွေပါ။ဆိုင်ရန်ကောင်နဲ့ဝစ်စင်တာနဲ့အတူတူပဲဖြစ်ပေမဲ့ဆိုင်ရန်ကောင်နေတော့မဟုတ်မယ်၊ကုရင်တို့ကတိနေကြတာ။ဘာမှမသိပေမဲ့ခံစားချက်ကတော့မကောင်း၊မိစေပြည့်ချင်တဲ့ယုံမျိုးတွေလည်းမဟုတ်ဘူး။စစ်တဲ့တွေကကိုဟန်တို့ကိုတိုက်ပွဲဝင်ဆွမ်းရှိရဆိုတော့ရှိရဆိုပြီးအထင်သေးနေကြတာ။လောလောဆယ်အာဂါသားယင်ကိုဖျက်ဆီးပစ်မယ်ဆိုပြီးခေါင်းကန်းကိုတစ်ချက်ပစ်ခံလိုက်ရတယ်။ကုရင်ကကိုဟန်ကိုပါကီထုတ်ခိုင်းလိုက်ပြီးဒီကောင်တွေကတန်မာတဲ့ကောင်တွေမဟုတ်ဘူးလို့ပြောလိုက်တာပါ။မတန်မာဘူးလို့ပြောတာကိုစစ်တဲ့တော်တွေကလှောင်ရင်နေကြတာပေါ့။ကိုဟန်နဲ့ကုရင်တို့ရဲ့တစ်ချက်ထိုးစာနဲ့တစ်ချက်ကန်စာပဲရှိပြီးရေကန်လေးကိုပြုတ်ကျသွားကြတယ်။အဲ့ဒါကိုဘယ်လိုလုပ်ကြမလဲဆိုပြီးရှင်ရဲ့ခေါင်းကန်းပြက်စီးသွားတာကိုပူမာကတော့ဝန်းနေနေခဲ့တာ။သူတို့လွတ်ထားတဲ့သူတွေအစော်ခံလိုက်ရပြီဆိုတာရဲ့ရုတ်တရက်ဆွမ်းအားတွေတက်လာကြပြီးတာမန်လိုမဖြစ်နိုင်တဲ့လူနှစ်ယောက်အကြောင်းကိုဇာဘုံကဖရီးဇာမေးရနဲ့ပြန်ပြောပြခဲ့တာပါ။ဒါဆိုရင်တော့မတင်ငါစရာကောင်းသွားပြီဖက်ဂျီတာလည်းမဟုတ်တော့ဘူးဖက်ဂျီတာကတခြားတနေရာမှာဖြစ်ပြီးအခုနှစ်ယောက်ကတယောက်စီကိုတိုက်ပွဲဝင်ဆွမ်းအား1500လောက်ကိုရှိနေရပါ Freezer ကတော့1500လောက်ဆိုရင်လွတ်ထားရင်တော့ဘာမှဖြစ်မှာမဟုတ်ဘူးဒါပေမဲ့သူတို့ဘက်ကတော့ကောင်းကောင်းနေမယ့်ပုံမပေါ်ဘူးနောက်တစ်ခါတွေ့ရင်အပြက်ရှင်းပြစ်လိုက်လို့ပြောလာခဲ့တာပါ Goku ကတော့ဆေးရုံမှာပြင်းလွန်းလို့ဖန်ခွက်ထဲရရေကိုစိတ်ဆွမ်းနဲ့မိုးပေါ်ကိုမြှောက်နေပါတယ်ဒါပေမဲ့ချီချီရဲ့ခေါ်တဲ့ကြောင့်စိတ်မဆုစည်းနိုင်ပဲရေတွေကခေါင်းပေါ်ပြုတ်ကြကုန်တယ်စိုးကုန်ပြီဒရန်ရထားတာကိုသတိထားမဖို့ဆိုကချီချီကရေတွေကိုပြန်တုပ်ပေးနေပေမဲ့သူ့တုပ်တာတော်တော်လေးကိုကြမ်းနေရပါတုံနေရင်တားဖြစ်သူကိုသတိရလာကကိုဟန်လေးအဆင်ပြေရလားမသိဘူးခေါင်းရောတေချာလျှော်ရလားမသိဘူးသူ့စပင်လေးကအရန်တောက်ပြောင်နေတော့အသားမာနာနဲ့သတိထားရမယ်စပင်6ခန့်ဇက်ရော3ရက်လားစပင်အရန်6လွယ်တာမို့တေချာကရုံးမဆိုင်ရင်ဆိုပြီးပြောရင်းဆိုရင်အခန်းပြင်အောင်ထွက်သွားတော့တာဘူမာကနှမျောတတဖြစ်စွာနဲ့ရင်ရဲ့ရှေ့မှန်အကွဲအကျေတွေကိုကင်နေရင်မျောလင်းချက်မရှိတော့ဘူးအားလုံးပြီးသွားပြီကဘာကိုပြန်မသွားနိုင်တော့ဘူးဒီလိုမျိုးပြောကငိုယိုနေခဲ့ပါတယ်ကိုရင်ကတော့လောလောဆယ်ဒီကထွက်သွားတာအဖြစ်ဖြစ်နိုင်ပြီဒီနေရာကအန်နီရလည်းများတယ်ပိုဆွမ်းတဲ့သူတွေလည်းရောက်လာနိုင်တယ်လို့သတိပေးခဲ့တာပါဗဂျီတာရဲ့အဖော်ရည်လည်းဖြစ်နိုင်တာမို့လို့သူတို့ဘက်ကနေကြည့်မယ်ဆိုရင်သွားပုံတာအကောင်းဆုံးပါပဲဘူမာကတော့ပြန်လို့မရအောင်ဖြစ်သွားတာပေါ့တနီနီနဲ့တော့အဆင်ပြေသွားမှာပါနမီကီယန်ဂျိုသားတွေကတနီနီနဲ့အာဂါသရှင်ကိုပြင်ပေးမယ်လို့ကိုဟန်ကတော့အကောင်းဘက်ကနေတွေးတယ်အကောင်းမြင်စိတ်ထားနိုင်တဲ့သူတွေအတွက်တော့ကောင်းတာပေါ့လို့ဘူမာကတော့တုတ်ပြန်တာတစ်ဖက်မှာတော့ဗဂျီတာစီကိုကီဝီကရောက်လာပြီးတိုက်ခိုက်နေကြပါပြီပြန်ဘက်တယောက်အနေနဲ့နောက်ဆုံးရှင်းရမယ့်အချိန်ကိုရောက်လာပြီပေါ့ Kiwi ကတော့မင်းစိတ်လွတ်နေတဲ့ပုံပဲဒီလောက်နဲ့ငါ့ကိုမနိုင်ဘူးဆိုပြီးစကနာထိုးနေတော့တာကဘာမျိုးစီသွားတော့ကတွေးခဲ့ရတဲ့တိုက်ပွဲဝင်ဆွမ်းအားထိမ့်ချုပ်နေအကြောင်းကို Vegeta ကပြောပြနေခဲ့ပြီး Kiwi ကတော့ပြေးချင်ရင်အခုကတည်းကပြေးလို့ရတဲ့အကြောင်းပြောပြလာတာပါအခု Scouter ကနေကြည့်လိုက်တော့ Vegeta ရဲ့တိုက်ပွဲဝင်ဆွမ်းအားဟာဒီနေရာကိုရောက်တော့အထက်အရန်ကိုများနေခဲ့ပါပြီအရင်တုန်းကသူတို့နှစ်ယောက်ရဲ့တိုက်ပွဲဝင်ဆွမ်းအားကမတိတ်မငြိမ်းပါVegeta ကတော့သူဟာအမြဲတိုက်ပွဲဝင်နေရလို့တိုက်ပွဲဝင်ဆွမ်းအားဟာမြင့်လာရတာဖြစ်ပြီးကဘာမီမှာလည်းတေတော့မလို့အနေထားထိတိုက်ခိုက်ခဲ့ရတဲ့အကြောင်း
Visa nama, kapaya falun ni deh, menu kau ni, menu macam ni lalu piu bari. Vegeta ya tapi orang sana ha, na tahun na tahun sini dia aku, na sonto ilah ya biar na, kiwi ya skau dah ha, skam fani dia aku, malai nai na, biar si tua lora. Kiwi ka tu biar ni bi, sabun ya skau dah ha, biar tua lora bi, tu garo sacho yun lalu teni bari. Vegeta ya tapi orang sana, na tahun na tahun jago le, tu tu ilah ya lah. Di jauh tu tu ria aku biar lor, thasun sabun ya skau dah ha, sabian ni ya ti jawi. Miskaudaga mora hongji lelu rang pioni jadi deh. Dajau skauda mora atetat hari dodo ria kurang cici yo. Eh oni bi mepianai na. Ngadi ne piani alalu tapiola lah. Nadaung liang nang jodoh bi. Tasyen visa itu pelung tetang miani apa mana. Dodo ria ga dah mepianai me Vegeta itu bawang soya ha. Luang jua tahun si tahun lawe teni gila wa. Visa ga lor di pemana ga pianai ne lo lakhan tawar eh. Wamiga ni Vegeta ni ne pianai de kuku telara pian melo tua juzah tara. Nadaung liang jodoh si bi me menuri itu tu time soye. Nai nai ne soya me mala. Vegeta ga Dragon Boy ni, ngalu be tawara ataku loji ni rapi me. Ailu ma mahu ye ngaku jalan di sancin ye ma mahu bu. Vegeta ga ngaku jengre ya Lisa ni ya mahu bu. Ami metau me kapam yisi tuare. Biro kusan ane be ngani ya loji ni de. Jodoh soga ayau ni bi. Ngaku miantesa pau ye de bolu Vegeta ga tapiolare. Kiwi ga ro kuma caw ni bi Vegeta ne buang me. Segugau ni de khusi ye. Meo kuni me. Ngale Vegeta jengre ga cime yau. Masuk mana? Mereka soalan yang aneh dah bawa naik. Sabun itu tu ria luka ro. Isi sini ni pikomi. Vegi dah garo. Pagi hari ni hari pion ni umala. Tado outan cara kau melu pion. Tak kayu siu tu lagi ya. Kiwi ka tu amalai mau. Tu orang bebo tapi lawari. Visa yau la re pungsan melu pion. Vegi dah gar lagi mah. Soalan yang aneh pikai bi kiwi ka alat tak kayu kerabu. Tapi bawa soalan belau he mimi. Di luar diri lalu ni aja yang mati dah. Betul mana makanan yang mulu kiwi ga cuy ni rumah Vegeta ga isi si versi ni gila apa? Di luar pula lain melu Vegeta ga le cuti ni gila. Tapi boleh soalnya telah visu gila. Mian rumah telah aja Vegeta ga mian siang tanah ni gila apa? Biaya Vegeta ga dah dah tuan salah mili lo pih dua bi. Kiwi ga mewah biar mili tuh pih dua bi mel Vegeta ga naga ni mian lagi siapa terdekat sound hulai dora. Kiwi ga awal lalu tuh dora bo. Ainau Vegeta ga kiwi ko pakai bi songda bilai babi. Vegeta he, na tahun lalu orang siya tai boy wen soan ha, tak kaya seman pih pi kiwi ko tak bilai deh sura, dodo ria garo lakhan lai pih barai. Aku Freezer si ma Dragon Ball lalu si ni bi ngaku mian ko saja ramah ba. Skau dah ini ngapalo ni sura, tiga tini ma belo Vegeta garo tu ni ge barai. Tadi lo bi naga tamen soyan sabono dodo ria ro kena tau. Freezer guru nai nai je lawan mesiu. Skauda gane Freezer itu pergi ni dia cedek ya Dragon Maha, kena lama biar tau melayu. Hobi, agak terlalu melayu mahu. Terus jangan cakap lama cedek visoin, ane je cakap luyu biar me. Di dalam konya visoin, tawar ada ya vi. Jelas so Freezer ane yang bersuara, ini mahu doa ulo pion ni gila. Setelah dia juga, nama kiri ane seorang si ni jang Freezer itu yang bola vi. Terus si mah Dragon Maha ini orang halu melayu pe. Teri orang melucah ini, Vegeta biar tercium tengah azia kau naik le si ni ya lelu pioga terdua ke barai. Freezer machine atau Vegeta suruh duga soalan jisau me. Sejauh ini ada kulong di sayang awak, ucap bido me lo Vegeta cawan, lewat pihak tua kebari. Nampun ni aku, siapa ni jalan kuhan open malu, Puma ga malu naujan ni bari. Jilu so Puma ni mahu hafu. Puma ga tu ko lewat ma pihak mite tua si cemeh me. Teruye tisi muka pungke bi lansau ni ada solo, ari lo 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 le pihak ni pihak mau. Lewat pihak musuhin kimia ilu abi jilu so yang duriya ti dua mawa. Anama guru khusyilo atewen ni boh pioni jaro. Anama kiriu ayong kemi duaare. So naga ni matuwe kiriu ba? Ida kara nami kian ni pihon ya duaare. Time aku ingat pioni lo yodia thaulai bi matu niya tercata pakai ni kiriu ga yeshala ni lo pih duaare. Terus ini sen bibian la ni kiga Vegeta mian la. Tama mau Freezer operi mian la. Di mana bayi sanga bisona duaare?